မြန်မာနိုင်ငံရတပ်ဖွဲ့အနေနဲ့မူရင်းစေဝါကွန်ဆက်တရားခံတွေကိုဖော်ထုတ်နိုင်မှုအားနည်းတာဟာ NRI အစိုးရလက်ထက်မှာပြဋ္ဌာန်းလိုက်တဲ့နိုင်လုံးလုံးဥပဒေကိုလိုက်နိုင်ရတာလူ့အခွင့်အရေးကိုအလေးထားရတာစတဲ့အချက်တွေကြောင့်ဖြစ်တယ်လို့ပြည်ထောင်ဝန်ကြီးဌာနဒုတိယဝန်ကြီးကပြောကြားလိုက်ပါတယ်။မူရင်းစေဝါကွန်ဆက်တရားခံတွေကိုအရေးမယူဘဲထိန်ချန်ခဲ့တဲ့တာဝန်ရှိသူတွေကိုထိထိရောက်ရောက်အရေးယူဖို့အစီအစဉ်ရှိမရှိလွတ်တော်အမတ်တူရဲ့မေးမြန်းမှုပေါ်ပြည်ထောင်ဝန်ကြီးကမေလ၁၉ရက်နေ့မြို့သားလွတ်တော်အစည်းအဝေးမှာအခုလိုဖြေကြားခဲ့တာပါ။ဝိရကွန်ဆက်တရားခံများရဲ့တယ်လီဖုန်းများမှအခြေခံ၍ဆက်လက်စုံစမ်းဖော်ထုတ်ရမှာနိုင်ငံသားများရဲ့လူပုဂ္ဂိုလ်ဆိုင်ရာလွတ်လပ်မှုနဲ့လူပုဂ္ဂိုလ်ဆိုင်ရာလုံခြုံမှုကိုကာကွယ်ပေးရေးဥပဒေကိုလိုက်နာရပါသဖြင့်ဆက်သွယ်ဥပဒေပုံမှန်85နှစ်အညီသက်ဆိုင်ရာတယ်လီဖုန်းအော်ပရေတာများထံမှထုတ်ယူရ၌အချိန်ကြန့်ကြာမှုများရှိတတ်ပါသည်။ဝိရစေဝါရောင်းဝယ်မှုများတွင်ဝေပေးချေမှုအပိုင်း၌အွန်လိုင်းငွေကြေးဝန်ဆောင်မှုလုပ်ငန်းများနှင့်တရားမဝင်ငွေလွှဲလုပ်ငန်းများဖြင့်ပြီးချေဆောင်ရွက်ကြခြင်းဗန်များမှငွေကြေးလွှဲပြောင်းမှုများကိုစီစစ်ရာတွင်လည်းငွေကြေးလွှဲပြောင်းမှုမှတ်တမ်းများထုတ်ယူရရှိရေးအတွက်အချိန်ယူဆောင်ရွက်ရခြင်းနှင့်မြန်မာနိုင်ငံရတပ်ဖွဲ့မှတရားခံများကိုလူခွင့်ရေးကိုလေးထား၍စစ်ကြောဖော်ထုတ်ရခြင်းတို့ကြောင့်ဝစစ်တရားခံများဖော်ထုတ်ရတွင်အားနည်းရခြင်းဖြစ်ပါသည်ဘေကုံမင်းမြန်ခဲ့တဲ့တနင်္သာရီတိုင်းဒေသကြီးမဲဆန္ဒနယ်အမှတ်9ကအမျိုးသားလွှတ်တော်အမတ်ဦးစောဟင်းကတော့ဒုဝန်ကြီးရဲ့ဖြေကြားချက်အပေါ်အာရကျဉ်းနှံမှုမရှိဘူးလို့ဆိုပါတယ်။ဝန်ကြီးဖြေတဲ့ဟာတော့မနိုင်ပြောဆိုအမရဘူးလို့တချို့ကိစ္စလေးရတယ်ကျွန်တော်ကတော့အကြောက်ပြတယ်ပဲမြည်တယ်။ဟုတ်ကဲ့။ဒါမပေါ်ချေလို့လေအဲ့လိုမပေါ်ချေလို့အကြောက်ပြတာပဲမြည်တယ်ကျွန်တော်တော့အောက်ရှင်ပါလဲအဲ့လိုကျွန်တော်ပြန်ပြီးတော့မေးကြည့်တော့တချို့ဟာလေးကလည်းသူတို့ကိုယ်တိုင်မပေါ်ရတဲ့အခြေအနေမျိုးရှိတာပေါ့အဲ့လိုမျိုး။မူရင်းစေဝါကွန်ဆက်တရားခံတွေကိုအရေးမယူဘဲထိန်ချန်ခဲ့တဲ့တာဝန်ရှိသူတွေကိုအရေးယူဆောင်ရွက်နေတယ်လို့ဒုဝန်ကြီးကပြောဆိုသွားပေမဲ့အရေးအတွက်ကိုတော့အတိအကျပြောကြားခဲ့ခြင်းမရှိပါဘူး။မူရင်းစေဝါထုတ်လုပ်ဖြန့်ဖြူးသူတွေဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအခြေစိုက်တဲ့ဒေသတွေမှာနေထိုင်တဲ့အတွက်ကွန်ဆက်ဖော်ထုတ်ဖို့အခက်အခဲရှိတယ်လို့လည်းပြည်ထောင်စုဒုဝန်ကြီးကပြောပါတယ်။သမရယုံပြောရေးဆိုခွင့်ရှိသူဦးစောထေကတော့မူရင်းစေဝါကိစ္စတချို့ဟာတိုင်းရင်းသားလက်နက်ကိုင်နေမြေတွေမှာဖြစ်ပွားနေတဲ့အတွက်အစိုးရအနေနဲ့ကင်တွယ်ရခက်ခဲတာတွေရှိနေပြီးတိုင်းရင်းသားအဖွဲ့တွေအနေနဲ့ပူးပေါင်းဆောင်ရွက်မှသာပုံမထိရောက်စွာကင်တွယ်နိုင်မယ်လို့မေလ16ရက်နေ့ကသတင်းသားရှင်းလင်းပွဲမှာပြောပါတယ်။ဝေစေဝါအစိုးရကတော့တိုက်ဖြတ်နေတယ်။သတင်းကြီးကြီးမားမားတွေမရဘူး။သတင်းကြီးကြီးမားတွေရရင်လည်းတရားခံမရှိပါဘော။ဒါမျိုးတွေပေါ်မှာလည်းဖြစ်စဉ်တွေအများကြီးရှိတယ်။အဲ့ပေါ်မှာအများကြီးရုန်းကန်ပြီးတော့လုံနေရတဲ့သဘောရှိတယ်။အဲ့ဒါပြည်သူလူထုကပါဝင်ဖို့လိုတယ်။ပြည်သူလူထုပါဝင်တယ်ဆိုတာကျွန်တော်သတင်းပေးဖို့ပြောတာ။အဲ့ဒီပြင်တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေပါဖို့လိုတယ်။ကျွန်တော်တို့တရားမဝင်မှောင်ကိုပေါ့နော်ဟိုတရားနိုင်ငံတွေမှာ criminal လို့ညင်ညာထားတဲ့ယာစွဲကောင်တွေကမြန်မာနိုင်ငံက EU နဲ့မြေတွေမှာတကယ်ဟို investment တွေလာလုပ်နေတာရှိတယ်။ဒါတွေလည်းမီဒီယာတွေမှာပါတယ်။အဲ့တော့ဒီအစိုးရရဲ့အနေဆက်ပေါ့နော်ဥပဒေတွေတည်ယောင်မရှိတဲ့နယ်မြေတွေမှာဒါမျိုးလုပ်နေတဲ့အပေါ်မှာနိုင်ငံတကာကလည်းနားလည်ဖို့လိုတယ်။ COVID-19 ရောဂါနဲ့ရင်ဆိုင်နေရတဲ့မြန်မာနိုင်ငံမှာထိခိုက်မှုတွေကဏ္ဍအသီးသီးမှာရှိနေပေမဲ့မွေးစေဝါထုတ်လုပ်ဖြန့်ဖြူးရောင်းချမှုမှာတော့ကြီးကြီးမားမားထိခိုက်မှုမရှိဘူးလို့ကုလသမဂ္ဂမွေးစေဝါနဲ့ရာဇဝမှုတိုက်ဖြတ်ရေးယုံ UNODC ကမေလ15ရက်နေ့ကအစီရင်ခံစာထုတ်ပြန်ထားပါတယ်ခင်ဗျာ။